ားခြားနာခြင်းတွေအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိတယ်အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြီးပြည့်စုံတဲ့အရာသာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါဒို့ဌာနီဒို့မြန်မာပြည်မြန်မာတို့ရဲ့ Premier CoffeePenangkapan terhadap 68 pelaku tindak pidana terorisme dalam kurun waktu Januari sampai dengan hari ini, yaitu bulan Mei 2019.Merah ya.